ဒီနေ့မနေ့2နာရီနီးပါးလောက်မှာရန်ကုန်မြို့မင်္ဂလာတောင်ကျွန်းမြို့နယ်ဂရုစိတ်ရက်ကွက်ကပြဇွန်တော်6နီးမှာရှိတဲ့ဂိုဒေါင်တွေကနေမိလောင်ပောက်ကွဲမှုဖြစ်ပွားပြီးလူအများအပြားတေချေတန်ရာရခဲ့ကြပါဗျ။ကျွန်တော်ကဒါပဲကျွန်တော်ကတင်တာပါနော်။ပါရမီပါလေ။ဟုတ်ကဲ့။6ပါပေါ့မိုးကလှုပ်လို့မျက်နှာကြောင်အမုံရွာကြတယ်။ဟုတ်ကဲ့ခင်ဗျာ။အဲ့ဝုန်းကဒီနေ့တောင်းလာ9ရက်ကိုခေါ်တောင်းလာ9ရက်ကိုဆိုရက်ကအဲ့ဒါဒီလိုမှမိလောင်လို့ဆိုပါပြတာလေ။ဘဲဆိုင်လို့ဘဲသူပြောလိုက်တဲ့ကားသမားကတူးလိုက်တာဘယ်လိုပြောလဲ။သူဖိတ်ကြားဘက်ကနေလာတာတဲ့။ဟုတ်။ဖိတ်ကြားဘက်ကနေသူပြန်လာတာတဲ့။အဲဒီဂုံးပေါ်လေဒီဟိုတာပေါ့မိရတာဂုံးပေါ်လေကြာလိုက်ကြတော့လေ။မိဘလုံးကြီးကတက်သွားတက်သွား။တက်သွားပြီးတော့လေမိဘလုံးကြီးကလုံးဝငြိမ်းသွားတယ်တဲ့။ငြိမ်းလဲငြိမ်းအုံးလို့ပြထပွန့်လိုက်တာတဲ့။ဒါပဲထင်နိုင်တယ်။ဒါပဲတူးလိုက်။ဒီမိလောင်ပောက်ခွဲမှုကြောင့်တိဆုံးတဲ့သူ40လောက်ရှိတယ်လို့သိရပြီးအဲ့ဒီထဲမှာမိသက်ဝန်ထမ်းတွေလည်းပါဝင်တယ်လို့သိရပါဗျ။ဒဏ်ရာရတဲ့လူ100နီးပါးကိုလည်းအခုရန်ကုန်ပြည်သူ့ဆေးရုံကိုတင်ပို့ထားတယ်လို့သိရပါဗျ။ပောက်ကွယ်ရာပြင်းထန်တာကြောင့်လည်းပတ်ဝန်းကျင်ပေ1000လောက်အကွာအဝေးမှာရှိတဲ့အင်းတွေတော်များများပျက်စီးသွားခဲ့တယ်လို့မျက်မြင်သက်သူတွေကလည်းဆိုပါတယ်။ဒီကနေ့လည်းပါလေမြေတမောင်ကိုယ်တော်ကလည်းမြေတမောင်ကိုယ်တော်လည်းလက်ကြီးတော်ဝန်ကြီးတယ်။အဲ့ဒီလည်းလည်းမှာဖြစ်တာ။အဲ့တော့မှကားလုံးမှာကားရဆော့လို့ကားရဆော့ရှိတယ်ပေါ့နော်။ကားလုံးမှာရှိတဲ့ကားရဆော့တွေဒီပတ်ဝန်းကျင်ဒီပုံစံလုံးတွေကပြင်ပြထွက်သွားတယ်။အဲ့ဒီလောက်ထိပတ်ဝန်းလို့ဖြစ်တာ။တော်တော်များတယ်။တရားရဲလူတွေများတယ်။အခုလိုဆွဲထုတ်နေကြတယ်။တရားရဲလူတွေကိုပြက်ပြက်ပြီးထွက်လာတဲ့လူတွေလည်းရှိတယ်။ဘာကြောင့်ပောက်ကွဲခဲ့ရတယ်ဆိုတော့ခုချိန်ထိမသိရပေမဲ့ပောက်ကွဲတဲ့ဂိုဒေါင်တွေဟာလောင်စာဆီနဲ့ gas oil လို့ပောက်ကွဲစေတတ်တဲ့ PC မျိုးတွေကိုတူလောင်ထားတဲ့ဂိုဒေါင်မျိုးစားတွေဖြစ်တယ်လို့သိရပါတယ်။ဒီမိလောင်ပောက်ကွဲတဲ့နေရာကိုမိသက်ကအစီး80လောက်လာရောက်နှိမ့်သက်ခဲ့ကြတာကြောင့်မနေ့3နိုင်လောက်မှာမိညွတ်ကျိုးသွားခဲ့တယ်လို့သိရပါတယ်ခင်ဗျာ။